အခုပြောပြမယ့်ဇာတ်လမ်းလေးကတော့သခင်အတွက်နေရာရှိပြီလားဆိုရက်အကြောင်းအရာလေးပဲဖြစ်ပါတယ်ယူဒာပြည်ဘက်လင်မြို့ရဲ့ညတညမှာလူသွားလမ်းမပေါ်မှာလမ်းသွားလမ်းလာတိတ်မရှိတော့လို့အိမ်တွေမှာလည်းမီးပိတ်ပြီးအားလုံးအိတ်ဆက်နေကြတဲ့အချိန်ဖြစ်ပါတယ်အားလုံးအိတ်မောကျနေတဲ့အချိန်မှာအိတ်မပြောနိုင်တဲ့သူတဦးရှိနေပါတယ်သူကတော့တောမျိုးလေးရဲ့နမယတဲခုခန်းတစ်ခုရဲ့ပိုင်ရှင်ဖြစ်တဲ့ဒယောဒယက်ဆိုတဲ့သူပဲဖြစ်ပါတယ်မီးအလင်းရောင်အောက်မှာစာရွက်စာတန်းစရင်းစရာနဲ့ငွေတွေကိုရေတွက်ရင်တယောက်ထဲအလုတ်ရှုပ်နေရင်တစုံတရာကိုကျေနပ်နေတဲ့အပြုံးမျိုးနဲ့ရှိနေပါတယ်အခုရက်ပိုင်းအတွင်းသူတို့ဘက်လင်မျိုးလေးကိုလူတော်တော်များများလာကြတာမို့တဲခိုခန်းဖွင့်ထားတဲ့သူတွေအတွက်အလုတ်ဖြစ်တဲ့အချိန်ပဲဖြစ်ပါတယ်ဒီရပိုင်းအတွင်းမှာပဲတဲခိုခန်းခါတွေကလည်းနှစမြင့်တင်ထားပါတယ်ထမင်းဆိုင်တွေကလည်းအယောင်းတွက်နေတယ်ခရီးတယ်တွေအဝင်အထွက်များနေတဲ့အချိန်ဖြစ်တာမို့ခရီးတယ်တွေရဲ့ကလအုပ်တွေမြဲတွေကိုကျွေးမွေးစောင့်ကြည့်ပေးတဲ့လုပ်ငန်းလည်းအလုပ်ဖြစ်နေပါတယ်တယောတရဲ့ဟာအမျော်အမြင်ကြီးစွာနဲ့ယခင်ကတဲခိုခန်းတစ်ခုတည်းပဲလောက်ကင်နေရာကနေအခုတော့ထမင်းဆိုင်နဲ့ကလအုပ်မြဲတွေကိုထိမ့်သိမ့်တဲ့လုပ်ငန်းကိုပါသူတိုးချဲ့ပြီးဒီနေ့မှလုပ်ခဲ့ပါတယ်သူရဲ့အကြံစီတွေထဲမှာတထေးတကြွယ်တွေရောက်လာရင်ငားရန်ခများများတောင်းပြီးလက်ခံဖို့နဲ့ငွေနည်းနည်းပဲပေးပြီးရက်ကြကြတဲနေတဲ့သူတွေကိုအကြောင်းအမျိုးမျိုးပြပြီးမငားပဲနေဖို့ကြံရွယ်ထားပါတယ်တယောတရဟာစရင်စရာတွေနဲ့အလုတ်ရှုပ်နေတုန်းအပြင်ဖက်မှာတကားခောက်တန်ကိုကြားလိုက်ရပါတယ်အရှင်တို့ဆိုင်ရှင်တို့ညကြီးတကောင်ဘသူတွေလာကြတာပါလေကျွန်တော်တဲခုခံငားချင်လို့ပါခင်ဗျာနေရောက်ခံလူချင်းလို့ပါစိတ်မကောင်းဘူးခင်ဗျာအခန်းအောင်လုံးပြည့်နေပြီဗျခင်ဗျားတို့အတွက်နေရာမရှိဘူးဟိုခဏလေးကိုကြီးကျွန်တော်ကဒေလူအခန်းမဲ့ဖြစ်ဖြစ်နေလို့ရရင်တော်ပါပြီခင်ဗျာတခြားတဲခုခန်းတွေအားလုံးကလည်းလူပြည့်နေလို့ပါကျွန်တော်တို့လည်းခရီးပန်းနေတော့တခြားနေရာထပ်မရှာနိုင်တော့လို့ပါခင်ဗျာကူညီပေးပါခင်ဗျာမင်းမငွေဘလောက်ပါလို့လေငွေဘလောက်ပေးနိုင်လို့လေမင်းမပတ်စံဘလောက်များများပါလဲပြောလေဟိုကျွန်တော်မှငွေများများမပါပါဘူးကျွန်တော်အရေးတကြီးထွက်လာရတာမို့ငွေများများမပါပါဘူးခင်ဗျာဖြစ်နိုင်ရင်ဟိုလေဟာအလုတ်ပြက်အကန်ပြက်ပတ်စံမပါဘင်းနဲ့မင်းကိုမြင်ပါများထင်တယ်လေကွာတခြားအနေအတော့တော့ချမ်းမတော့ရှာချင်းတို့ကြီးကွာအေးပြတဲ့ဘာရင်ဖြစ်နေကြတာလဲညာကြီးချိန်မတော်ကိုတရောတရဲ့ရဲ့ရှင့်တန်ကြောင့်ဧည့်သည်တွေလက်နိုးကုန်တော့မှာပဲရှင်မအိတ်သေးဘူးလားညနဲ့နေပြီဘာလုပ်နေရလဲအိတ်တော့မလုပ်ပဲကွာဒီတေးဟုတ်ခန်းဒီမတေးဟုတ်ခန်းငားချင်လုပ်တယ်ဟာချုပ်ကအခန်းလို့မရှိတော့ဘူးလို့ပြောပြနေတာဟုတ်ပါရဲ့ငါတူရဲ့အတော်တို့စီမှာအခန်းလို့မရှိတော့ပါဘူးကဲတာဘီရင်ဩဂုတ်ထူရဲ့အမိန်ရတနိုင်ငံလုံးတကောင်စီရင်သွေးမှုကိစ္စနဲ့ကိုရဲ့ကိုရွာပြန်လာကြတော့ဒေါ်တော်ရုစီမတဲခိုခန်းနဲ့ပြည်ကုန်တာပေါ့ဒါနဲ့ငါတူနာမည်ကဘလို့ခေါ်တယ်လဲဘယ်ကလာတာလဲကျွန်တော်နာမည်ကယောသဖြစ်ပါလေလက်သမားအလုလုပါလေဂါလိလဲပြည်နာဇရက်မြို့ကလာတာပါကျွန်တော်အမျိုးသမီးလဲပါပါလေသူ့နာမည်ကမာရီကိုဝင်ရင်မာချင်းနဲ့ဆိုတော့ခရီးပင်ပန်းနေလို့ပါ။အိုးမင်းမိမကကိုဝင်ကြီးနေပါလား။မင်းကမြဲကိုအပြစ်မှရက်ထားတော့မင်းမိမပါလာတာဘယ်မြင်မှမလဲ။အထဲထိခေါ်လာရောပေါ့ကွယ်။ကိုတရောတရရဲ့ရေဒီမင်းကလေးကိုဝင်ကြီးနဲ့မွေးကနေပြီဆိုတော့သူတို့တဲခိုးကိုတစ်ခုခုစီစဉ်ပေးမှဖြစ်မယ်။ကဲလူတီ
အခါပြည့်နေပြီမင်းပါလားမင်းပဲကြည်လုံးလိုက်ပါတော့ကွာငါတခြားလူတွေကိုကူညီဖို့ငါမှချိန်မရှိဘူးငါမအောင်အခုလည်းပြင်ပန်းနေပြီငါအိတ်တော့မယ်ကွာကဲငါတူနဲ့ငါတူမှလာလာအိမ်နောက်ဘေးမှာနွားတင်းကောက်တစ်ခုရှိတယ်အဲ့ဒီနားမှာနာနာနေနေနေပေါ့ဒီနွားတင်းကောက်ကလွတ်နေတာနဲ့အတော်ပဲကတော်တော်နဲ့အိယာထဲမဝင်ဖြစ်တဲ့တယောတရက်ဟာဖြင့်နေမြင့်မှနိုးလာတယ်။နိုးနိုးချင်းတတိယလိုက်တာကသူတဲခုခမ်းမှလာတဲတဲ့ယေရုရှလင်မြို့ကအခွန်ခေါင်းအရာရှိတူးမှထားတဲ့ညစာစာပွဲကိုအထူးရှယ်ပြင်ဆင်ပေးဖို့ရှိတယ်။လူကုန်ထန်တူးရဲ့စားတောက်ပွဲဖြစ်လို့ဈေးဝယ်ဖို့ချက်ဖို့ပြုတ်ဖို့အမားရွေးမရှိစေဖို့အပြေးပြင်ဆင်ရတော့မှာမို့ကဒမန်းကဒန်းထလာခဲ့ပါလေလောကဝံယာဘုရားတော်လာမြည်ပြည်ဘယင်းခယူဟဲ့မင်းတို့အလုံးမလုပ်ကြဘူးလားဘာပြင်းလို့တိုးတဲ့ကနေအစိုးကြီးပြန်လာရတာတော့ဟာတိုးတယ်ရောဘယ်မှာလဲဟာဒီကောင်းလေးဆရာတိုးတွေတိုးတွေမှာခြံခဲ့ပါလေကျွန်တော်တို့လည်းညတာအရေးကြီးတဲ့ကိစ္စနဲ့ပြန်လာကြတာပါမင်းတို့တော်တော်လက်ကြောမတင်တဲ့ကောင်တွေပဲငါတို့တွေတခုခုပြစ်လို့ရတော့မင်းတို့ပတ်စံတပြားမှမရဘူးမှန်ဟမ်ပတ်စံမရလည်းကိစ္စမရှိပါဘူးကျွန်တော်တို့မှာပတ်စံတဲ့အများကြီးတာတဲ့အရာကိုရထားပါတယ်ညတော့ကကျွန်တော်တို့တူးချောင်းနေတော့ကောင်းကင်တမန်တွေရောက်လာပြီးသခင်ခရစ်တော်ဆိုတဲ့မေရှိယကတင်ရှင်ဟာကျွန်တော်တို့အတွက်မွေးဖွားလာပြီဆိုတဲ့တည်ငောင်းကိုလာပြောပါလေယေရှုဆိုတဲ့သူငယ်တော်လေးကိုနွားဆက်ခွက်ထဲမှာသိထားတာတွေ့ရမယ်လို့လဲပြောတော့ကျွန်တော်တို့လည်းချက်ချင်းပဲအပြေးလာကြည့်ကြတာတမျိုးလုံးမှရှိနေတဲ့နွားဆက်ခွက်တွေကိုလိုက်ကြည့်တော့ဘယ်နေရာမှမတွေ့ဘူးနောက်ဆုံးဆရာရဲ့တဲခုခန်းနောက်ကနွားတင်းကုတ်ထဲမှာသူငယ်တော်လေးကိုတွေ့ရတော့တာပဲကျွန်တော်တို့လည်းမေရှိယကိုကိုယ်တိုင်ဖူးမြော်ခွင့်ရလို့အယံကိုဝမ်းသာပါတယ်။ဒီတည်င်းကိုဝမ်းသာလုံလုံလို့ညရင်းချင်းမဲ့တဲ့အင်တက်ဆင်းလိုက်ပြောနေရတာပေါ့ဗျာ။ဟုတ်။ဟာနွားတင်းကုတ်မှာလာသေးတယ်သူဆိုတော့ဩညတော့ကရောက်လာကြတဲ့ဟိုဂါလိလေးပြည်နာဇရက်မြို့ကလက်သမားဆရာလင်မယားလားမသိဘူး။တိတ်ဟုတ်တာပေါ့ရှင်။ညကတဲခုန်ဆရာနေရာမရှိဘူးလို့ရှင်ညင်းလွတ်လိုက်တဲ့သူကဒီညမှာမွေးဖွားလာတဲ့ကျမတို့အားလုံးစောင့်မျှော်နေကြတဲ့ကယ်တင်ရှင်ခရစ်တော်ပါပဲ။ညတုန်းကထူးထူးခြားခြားကျမတို့နွားတင်းကုတ်ပေါ်မှာကြေကြီးတစ်လုံးရပ်တန့်ပြီးထွန်းတောက်နေလိုက်တာများတိတ်အံ့ဩစရာကောင်းတာပဲ။ကယ်တင်ရှင်သူငယ်တော်မွေးဖွားလာပြီးတဲ့အခါအရှိပြီးကပညာရှိတွေလည်းလက်ဆောင်တွေယူလာကြပြီးသူငယ်တော်ယေရှုကိုဖူးမြော်ကြတယ်။နောက်တော့ဟောဒီရှင်တပည့်တိုးရင်းတွေလည်းကောင်းငင်တမန်လာပြောလို့ချက်ချင်းဖူးမြော်ကြတယ်။ဟိုညရုံကများကျမတို့ခြံထဲမှာကယ်တင်ရှင်ကိုလာပြီးဖူးမြော်ကြတဲ့လူတွေပျော်နေကြတာများပြောမပြတတ်အောင်ပါပဲ။ရှင်ကတော့လောဘဇောတက်ပြီးအိမ်မောကြနေတာဘယ်သိပါမလဲ။ဟာငါမပြီးငါမပြီးငါဟာလေကယ်တင်ရှင်သခင်ခရစ်တော်ကိုတော့နေရာမပေးမိပါလား။ငါတိတ်မိုက်တယ်ငါမပြီငါအာအိုးကိုတရတရကိုတရတရဟဲလာကြပါဦးလာကြပါဦးကိုတရတရတတိလစ်သွားလို့ချစ်တော်ညီအကိုမောင်နှမများပထမဆုံးခရစ်စမတ်ညမှာကယ်တင်ရှင်ဟာဧည့်သည်သဲရဇေယျမှာ
တဲခုစရာနေရာမရှိလို့နွားသင်ကုတ်ထဲမှာမွေးဖွားခဲ့ရပါတယ်ဒီနှစ်ခရစ်စမတ်မှာတော့ကယ်တင်ရှင်ယေရှုဟာသင်ရဲ့နှလုံးသားထဲမှာမွေးဖွားနေရယူဖို့အခွင့်တောင်းနေပါတယ်သင်ကိုအပြစ်ငရဲကနေကယ်ချုပ်ဖို့လောကကိုကြွလာပြီးလက်ဝါးကတိုင်မှာအသေးခံကတကြိုချင်းခံပြီးသုံးရမြောက်တော်နေ့မှာသေခြင်းကိုအောင်မြင်ရှင်ပြန်ထမြောက်ခဲ့သူကယ်တင်ရှင်အတွက်နေရာမရှိဘူးလို့သင်ငင်းဆန်ခဲ့မယ်ဆိုရင်နောက်တမလွန်သင်ကွယ်လွန်သွားတဲ့အချိန်မှာလဲသခင်ယေရှုကကောင်းကင်ဘုံမှာသင်အတွက်နေရာမရှိပါလို့ပြန်ပြီးငင်းဆန်ပါလိမ့်မယ်ဝမ်းနည်းစရာမကြုံရစေဖို့ဒီခရစ်စမတ်မှာကယ်တင်ရှင်ယေရှုကိုသင်နှလုံးသားထဲမှာနေရာပေးလိုက်ပါအခုပဲသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းနဲ့ဆိုရင်တင့်နှလုံးသားကိုဖွင့်ထားပြီးဒီလိုပြောနိုင်ပါတယ်သခင်ယေရှုဗျာကျွန်ုပ်အပြစ်သားသည်ကိုရောကိုလိုအပ်ပါတယ်ကျွန်ုပ်ကိုအပြစ်မှကယ်တင်ပေးသွားတော်ကိုရောကိုကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်နှလုံးသားထဲကိုကြွလာတော်မူပါအာမင်